အားလုံးမင်္ဂလာပါ။ Online Entertainment မှာပြန်လည်ကြိုဆိုလိုက်ပါရစေ။ကျွန်တော်တို့ Online Entertainment ကနေစီစဉ်အလတ်အသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ Subscribe, Like, Share လေးတွေအားပေးကြဖို့မေတ္တာရပ်ခံကြပါရစေ။အားလုံးကိုကျေးဇူးတင်ပါတယ်။လိုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ဟုတ်ကဲ့။ခုချိန်မှာတော့ကျွန်တော်စင်ဆက်ဖြစ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာ။ဒီတစ်ခါကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာတော့အားလုံးစိတ်ဝင်စားကြမယ့်အရာအထူးသဖြင့်မိန်းကလေးများအတွက်အထူးပညာပေးစီစဉ်ဖြစ်ပါတယ်။အကြောင်းအရာလေးကတော့မိမကူအကြောင်းအသေးစိတ်တင်ဆက်ပေးသွားမှာဖြစ်ပါတယ်။အဓိကကတော့မိမကူကထွက်တဲ့အရည်တွေရဲ့အကြောင်းရင်းမိမကူ၆တွေ့ချင်းရဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပထမဦးဆုံးမိမကူ၆တွေ့ချင်းအကြောင်းနဲ့ပြန်လည်ဆွေးနွေးအောင်ပြုလုပ်ခြင်းအကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ကျန်းမာတဲ့မိမကူရဲ့အပြင်ဘက်မှာဆွဆူမှုအနှဲငယ်တော့ရှိနိုင်ပါတယ်။ဒီလိုဆွဆူနေမှသာမိမကူရာရံတာမျိုးမဖြစ်မှာဖြစ်ပါတယ်။ဒါအပြင်ချောစီရဖြစ်တဲ့လိမ့်ဆက်စာနေစဉ်ပုံးပက်ထိခိုက်ခြင်းမဖြစ်အောင်တုပ်ပိုးများကိုမိမကူတွင်အချိန်ကြာမြင့်စွာရှင်သန်စေပြီးမြို့အောင်စေဖို့ကိုလည်းကူညီပေးပါတယ်။ဒါကြောင့်မိမကူကျန်းမာရေးနဲ့ပတ်သက်လာရင်မချောင်လုံးမဆူလုံးနဲ့ pH 7ပမာဏကိုထိန်းဖို့လိုအပ်တယ်လို့ပြောရခြင်းပဲဖြစ်ပါတယ်။ဘယ်လိုအခြေအနေတွေကမိမကို၆တွေ့ချင်းကိုဖြစ်စေနိုင်တယ်လဲ။အမျိုးသမီးများမှာ estrogen လို့ခေါ်တဲ့မဟော်မုန်းနဲ့လာခြင်းဟာမိမကို၆တွေ့စေတဲ့အဓိကတည်ခံလို့ဆိုနိုင်ပါတယ်။အထူးသဖြင့်ခိုးဝန်ဆောင်နေစဉ်၊ကလေးမွေးပြီးစဉ်၊မိခင်တို့တိုက်နေစဉ်၊သွေးဆုံးခြင်း၊စိတ်ကြယောဂါဖြစ်နေစဉ်၊ဆေးလိပ်အရက်တောက်သုံးခြင်း၊စိတ်ဖြစ်စည်းမှုများလွန်ခြင်း၊လေ့ကျင့်ခန်းကိုအပြင်းထန်လုပ်ခြင်းကိုယ်ခံအားစနစ်ပေါက်လဲပေါက်ပြန်ဖြစ်တဲ့ယောဂါကင်ဆာကုရုံးများကင်ဆာဆေးတွင်းနေခြင်းမမျိုးဥအိမ်ကိုခွဲစိတ်ဖယ်ရှားခြင်းစတဲ့အခြေအနေတွေမှာမဟော်မုန်းပမာဏအလွန်နည်းသွားပြီးမိမကူ၆တွေ့ချင်းကိုဖြစ်စေနိုင်ပါတယ်မိမကူ၆တွေ့ချင်းရဲ့နောက်ဆက်တွဲပြဿနာတွေကပါလေမိမကူရဲ့စူထိုင်းမှုမျှခြေပြန့်ယွင်းပြီး၆တွေ့လာတဲ့အခါမှာဆိုလို့ရှိရင်စိစက်မှာပူဆက်ပူလောင်ဖြစ်ခြင်းနာကျင်မှုကြောင့်လိမ့်ဆက်ဆံရစိတ်မပါတော့စဉ်လိမ့်ဆက်ဆံနေစဉ်အလွန်များနာကျင်လွန်းခြင်းနဲ့တွေးထွက်ခြင်းမိမကူလေးရောင်ရမ်းခြင်းစီလံချောင်းပိုးဝင်ခြင်းပိုးဝင်ဘူးသူတွေဆိုရင်နောက်တစ်ကြိမ်ထပ်ဖြစ်ခြင်းမိမကူရရံ့ခြင်းအသားထဲကဆူးဆူးနေလို့ခံစားနေရခြင်းစတဲ့ပြဿနာတွေကြုံလာရနိုင်ပါတယ်ဘယ်လိုအချိန်မှဆရာဝန်နဲ့တွေ့ပြတင်တယ်လဲအချိန်တော်တော်ကြာမြင့်တဲ့အထိပုံမှန်အတိုင်းဆွဆွမှုမရှိသေးဘူး၆တွေ့မြဲ၆တွေ့နေစဉ်ဆိုရင်တော့အမျိုးသမီးယောဂအထူးကုဆရာဝန်နဲ့အသေးချာပြသတင်ပါလေဆရာဝန်အနေနဲ့လူနာရဲ့ကျန်းမာရေးအခြေအနေနောက်ကြောင်းရဆိုရင်ရာသီသွေးပုံမှန်ချင်းရှိမရှိဖြစ်နေတဲ့ယောဂလက္ခဏာတွေကိုမေးမြန်းပြီးတဲ့နောက်မှာတော့မဟော်မုန်းအစားထိုးကုသထုံးဖြင့်ကုသမှုခံယူဖို့အကြံပေးပါလိမ့်မယ်မဟော်မုန်းအစားထိုးကုသမှုရဲ့မခံယူဘူးဆိုရင်လည်းအခြားကုထုံးတွေအနေနဲ့ဟော်မုန်းတောက်ဆေးစေးဆိုင်ကနေ၆တွေ့တဲ့မိမကူကိုကုသဖို့ချောစီအဆိုဒထင်းခရင်တွေကိုလိမ့်ပေးလုပ်လဲရပါတယ်ရေချိုးတဲ့အခါမှာလည်း pH မျှခြေကိုထိန်းပေးဖို့မိမကူတန့်စင်ဆေးရည်ကိုအသုံးပြုပြီးတေချာဆေးကြောပေးရင်ပြောက်ဖို့လွယ်ပါတယ်ပရိသတ်ကြီးလည်းကျန်းမာပျော်ရွှင်ပြီးစိတ်ချမ်းသာစရာကောင်းတဲ့ဘဝနေရက်တွေကိုပိုင်ဆိုင်ရပါစေလို့ဆုတောင်းပေးလိုက်ရပါတယ်နောက်တစ်ချက်ကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့အမျိုးသမီးရဲ့မိမကူကနေထွက်တဲ့အယောင်အရည်တွေရဲ့အယောင်နဲ့ပတ်သက်ပြီး၎င်းတို့ရဲ့ကျန်းမာရေးအခြေအနေကိုစမ်းသပ်ခြင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။မိန်းကလေးတွေအတွက်အမြဲတမ်းထားတဲ့ကျန်းမာရေးပြဿနာတွေထဲမှာမိမကူတန်ရှင်းရေးဟာလည်းတစ်ခုအပါဝင်ပဲဖြစ်ပါတယ်။ယောက်ျားလေးတွေထက်ပိုပြီးရရံလွယ်ပြီးယောဂါကိုကူးဆက်ခံရဖို့လွယ်ကူတာကြောင့်မိန်းကလေးတွေအတွက်တော့ဒီနေရာကိုပိုပြီးကယူဆက်ရတာတဘာဝပဲဖြစ်ပါတယ်ဒီအဆီဇင်မှာတော့မိမကူကနေထွက်တဲ့အရေတွေရဲ့အယောင်ပေါ်မူတည်ပြီးပါကြောင့်ဒီအယောင်ဖြစ်ရတာလဲဆိုတာကိုဖွင့်ထားပေးသွားမှာပဲဖြစ်ပါတယ်ကျွန်တော်ရဲ့အလန်လေး entertainment ကိုနှစ်သက်တယ်ဆိုလို့ရှိရင် subscribe like share လေးတွေနဲ့အားပေးကြဖို့ကိုလည်းအထူးမေတ္တာရပ်ခံကြပါတယ်ဒါတားဆိုလို့ရှိရင်မိမကူကထွက်တဲ့အယောင်တွေနဲ့ပတ်သက်ပြီးတော့ကျန်းမာရေးအခြေအနေလေးတွေကိုလေ့လာကြည့်ရအောင်နံပါတ်1အနီရောင်အညိုရောင်အမျိုးသမီးတွေရာသီလာချိန်မှာအနီရောင်ဒါမှမဟုတ်အညိုရောင်ရှိတဲ့အရေးတွေမကြာခဏထွက်တာ
တဘာဝပဲဖြစ်ပါတယ်။ယာဒီလာကာဇာမှာ Cherry Tea လို့အနီရောင်တောက်ကနေယာဒီလာတဲ့နောက်ဆုံးရက်မှာဆိုရင်တော့အမျိုးရောင်အဖြစ်ပြောင်းသွားတတ်ပါတယ်။ဒီလိုယာဒီလာနေတဲ့အချိန်မျိုးပဲတခြားအချိန်မှာဒီလိုအရေးတွေထွက်တာဆိုရင်တော့နည်းနည်းစဉ်းစားစရာရှိပါတယ်။ဟော်မုန်းအပြောင်းလဲဖြစ်ခြင်းဒရီတာဆဲကြောင့်ယာဒီတွေးထွက်ခြင်းကိုယ်ဝင်ရှိနေခြင်းပုံမှန်မဟုတ်တဲ့အချိန်ယာဒီလာခြင်းမိမကိုပိုးဝင်ခြင်းတအိမ်ခေါင်းပင်စားဖြစ်ခြင်းဆိုပြီးအမျိုးမျိုးလည်းရှိနိုင်ပါတယ်ဒယူဆိုင်တင်လာပါတယ်နံပါတ်2ကတော့နှုတ်နှစ်ရောင်အဖြူရောင်ဖြစ်ပါတယ်ယာဒီလာတာအပြင်အဖြူဆင်းတဲ့ဆိုတာကလည်းအမျိုးသမီးတွေအတွက်ဖြစ်လိမ့်ဖြစ်ထရှိတဲ့ကိစ္စအတစ်ခုပဲဖြစ်ပါတယ်လိင်ဆက်စားတဲ့အခါမှာလည်းအဝင်အထွက်ချောမွေ့စေဖို့မိမကူကနေတဘာဝချောစီဖြစ်ထွက်လာတဲ့အရေးတွေမှာဒီအယောင်ရှိတတ်ပါတယ်။အဖြူရောင်အရေးတွေအပြင်အချားမကောင်းတဲ့ပုတ်ပဲ့အဲ့အနံ့တွေထွက်လာတဲ့ဆိုရင်တော့ဘက်တီးရီးယားပိုးဝင်တာမိမကူမှုဆွဲတာမျိုးလည်းဖြစ်နိုင်ပါတယ်။ဒါကိုလည်းဗီယူဆိုင်တင်ပါတယ်။နံပါတ်3အဝါဖြော့အစိမ့်ဖြော့ဒီလိုအယောင်မျိုးဟာကိုစားလိုက်တဲ့အစာတောက်နေတဲ့စီဝါတွေကြောင့်လည်းဖြစ်နိုင်သလိုတခြားရောဂါတွေကြောင့်လည်းဖြစ်နိုင်ပါတယ်။ကိုယ်ကလိမ့်မှုကိစ္စနဲ့လုံးဝကင်းရှင်းတယ်ဆိုရင်တော့စားလိုက်တဲ့အစာစားတွေမှာအက်ဆစ်ဓာတ်တွေများနေတာဗီတာမင်အဆေးအသစ်တွေဆန်းသုံးကြည့်တဲ့အခါမျိုးမှာဒီလိုအရာမျိုးပြောင်းသွားတတ်ပါတယ်။ဒါပေမဲ့ကျန်းမာရေးပြဿနာမှာဆိုလို့ရှိရင်လိမ့်မှုတစ်ဆင့်ကုသယောဂါတွေဖြစ်တဲ့ဂနိုစီးမှုညောင်းကြယောဂါ၊ပလမိုက်ဒီးယားယောဂါ၊ထရိုင်ကိုမိုနီရေစစ်ယောဂါနဲ့မိမကိုအောင်ရမ်းခြင်းယောဂါတွေကြောင့်လည်းဖြစ်နိုင်ပါတယ်။နံပါတ်၄ပါနုယောယာဒီဆောင်ဝိုင်းအစောပိုင်းကာလနဲ့လိင်ဆက်စာပြီးမိမကူမှသိထွက်ခြင်းကြောင့်ထွက်လာတဲ့အရေးတွေမှာပန်းရောင်တားနိုင်ပါတယ်။များသောအားဖြင့်တိမ်ကောင်းမှယောဂပိုးဝင်နေတဲ့အခါဒီလိုအရေးမျိုးဆင်းလာတတ်ပါတယ်။ဒါကိုလည်းဂရုစိုက်တင်ပါတယ်။နံပါတ်5အကြီးရောင်။ကျုပ်အကာလိုမျိုးအရေးကြီးပြစ်ချွဲချွဲတွေဟာလည်းပုံမှန်အမျိုးသမီးကူမှထွက်လာတတ်တဲ့အရေးတွေထဲမှာပါဝင်တတ်ပါတယ်။ pH မျှခြေထိန်းညှိပေးဖို့နဲ့တန်ရှင်းစေဖို့မိမကူမှတဘာဝအတိုင်းထွက်လာတဲ့အရေးပဲဖြစ်ပါတယ်။ပုံမှန်အဖြစ်တော့မာမျိုးကြွေးခြင်း၊ကိုယ်ဝင်ရှိနေတဲ့အခါဟော်မုန်းအပြောင်းလဲဖြစ်ခြင်း၊လိင်စိတ်ဆန္ဒဖြစ်ပေါ်လာခြင်းမှာဒီလိုအကြီးအောင်အရေးတွေမိမကူမှစီစဉ်တတ်ပါတယ်။နံပါတ်6မိခိုးရောင်။အရောင်ကအဖြော့ဖြစ်ဖြစ်အရင်ဖြစ်ဖြစ်မိခိုးရောင်လိုဖြစ်နေတဲ့အရေးတွေထွက်လာပြီးဆိုရင်တော့မိမကူဘက်တီးရီးယားပိုးဝင်ခြင်း PV ဖြစ်နိုင်တဲ့အတွက်တာဖွာမီရဲ့ဆရာဝန်နဲ့အများဆုံးပြသဖို့လိုအပ်ပါတယ်ကိုယ့်ရဲ့အခြေအနေပေါ်မူတည်ပြီးဘက်တီးရီးယားပိုးသက်စေလိင်စေတောက်စေတွေပေးသွားမှာဖြစ်ပြီးဆရာဝန်ရဲ့စီညွတ်အတိုင်းညှိဝဲပေးရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ဘယ်လိုအချိန်မှာဆရာဝန်နဲ့ပြသင့်တယ်လဲဆိုတာကိုကျွန်တော်တို့တစ်ချက်လေ့လာကြည့်အောင်ကိုယ့်ရဲ့မိမကူကနေပုံမှန်ထွက်နေကြမဟုတ်တဲ့အရာတွေနဲ့အရေးစင်းလာပြီးဆိုရင်တော့တေချာစောင့်ကြည့်သင့်ပါတယ်စက်တိုက်ဆိုးသလိုထွက်လာနေလဲဆိုရင်တော့ဆရာဝန်နဲ့အများဆုံးပြကြည့်သင့်ပါတယ်ပုံမှန်မဟုတ်တဲ့အရင်စင်းတာအပြင်ရာရနာနာကျင်တာစီးသွားစဉ်ပူဆက်ပူလောင်ဖြစ်တာပြင်းထန်ပြီးပုတ်ပဲ့အဲ့အနံ့တွေထွက်တာထွက်လာတဲ့အရေကအမြုပ်တွေထားနေတာအလွန်ပြည့်ချွဲဆေးကလွန်ပြီးချစ်တွေလိုပျော်ရည်အဖတ်တွေထွက်လာတာညာဒီလာချိန်မဟုတ်ဘဲသွေးစင်းတာအရင်ကမိခိုးရောင်ဖြစ်နေတာတွေပါဖြစ်လာပြီးဆိုရင်တော့ဆရာဝန်နဲ့အများဆုံးပြတာပြေးစေချင်ပါတယ်မိမကူမအရေးစင်းခြင်းဆိုတာကျမ်းမာနေတဲ့အမျိုးသမီးတယောက်မှာပုံမှန်ဖြစ်လေဖြစ်တာရှိတဲ့အရာမို့အရန်တော့စိုးရင်ကြမလို့ပါဘူးမိမကူကသူ့ဘာသာတဘာဝအလျောက်တန့်စင်ပေးဖို့ကိုခန္ဓာကနေအရေးအဖြစ်နဲ့အပြင်ကိုစွန့်ထုတ်လောက်တာဖြစ်ပြီးဒီလိုအရေးထဲမှာမကောင်းတဲ့ဘက်တီးရီးယားပိုးတွေပါသွားတတ်တဲ့အတွက်ယောဂါတွေကိုလည်းကာကွယ်ရရောက်ပါတယ်ဒါကြောင့်မိမကူမဆင်းတဲ့အရေးတွေမှာဘယ်လိုအယောင်ရှိလဲပေအယံကဘလို့ကျမ်းမာရေးအခြေအနေကိုပြနေလဲဆိုတာတေချာတိထားမှကို့အနေနဲ့လိုအပ်တဲ့ပြင်ဆင်မှုတွေကုသမှုတွေလုပ်လို့ရမှာဖြစ်တဲ့အတွက်ဒီအစီအစဉ်လေးကိုတင်ဆက်ပေးလိုက်ရခြင်းဖြစ်ပါတယ်ကျွန်တော်ရဲ့ Alanic Entertainment ကနေအစီအစဉ်အသစ်အလံဖုံးမရေးရကျမ်းမာရေးအိမ်ထောင်ရေးအစုံစုံကိုဆက်လက်ပြီးတော့စင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ Subscribe Like Share လေးတွေနဲ့အားပေးကြဖို့ကိုလည်းထပ်မံပြီးတော့မြတ်တရားခံကြပါလေ။အားလုံးကိုကျေးဇူးတင်ပါဟုတ်ကဲ့ကျွန်တော်ရဲ့အစီအစဉ်လေးတွေကိုတိုက်နှစ်သက်ကြမယ်အကျိုးရှိမယ်လို့ထင်ကြမယ်ဆိုရင်တော့ကျွန်တော်ရဲ့
အလန်လေး entertainment ကို subscribe like share လေးတွေနဲ့အားပေးကြဖို့အနုညွတ်မေတ္တာရပ်ခံကြပါနဲ့အားလုံးကိုကျေးဇူးတင်ပါတယ်